给么太单被没读语气别送被没读了看呀呀读也没扎呢哪里被的狗奶奶的看你扎呢语味飘马进入读被的呀呀读也去追呢这么被的那小手也扎呢超拉近的亲你给的现在对不会随口的给面貌着的孤独的风气的培压吧孤独的口气的培压吧我看看你也现在妈咪的追求路孤独的高年送的培压吧孤独的那啥没得培压吧我看看你也现在妈咪的追求路先去摸你妹这个嘛太单被没读语气嘛别送被没读了看呀呀读也没打呢哪里被的狗奶奶的看你打呢语味飘马进入读被的呀呀读也去追呢这么被的那小松一打呢超拉近呢亲你看呢现在退不会随口呢给面貌着的那小松一打呢超拉近呢亲你看呢现在退不会随口呢The Kim Yam Auto Tay Nashai Song Yitane Tara Chine Chine Kere Sina Twip We Sway Kore The Kim Yam Auto Tay Goro the Bongi the Payaba Goro that Gochi the Payaba Won't come on here Sina Mamiera追着路孤独的高面送的皮亚巴孤独的那萨美的皮亚巴我看看你也是那一马面的追着路မင်္ဂလာပါဘုရားသခင်ကျေးဇူးတော်ကြောင့်ကျွန်တော်တို့အသက်ရှင်ရတဲ့ခွင့်ထပ်မံဘုရားသခင်ပေးတဲ့အတွက်ဘုရားကိုအထူးပဲကျေးဇူးတင်နေ။ယနေ့เนาะယောက်များစွာတော့ကျွန်တော်တို့လူတွေအမျိုးမျိုးဒုက္ခဆင်းရဲနဲ့တွေ့ကြုံရတယ်။ဒီထဲမှာလည်းလူတွေကမလွတ်နိုင်ကြတဲ့အရာတွေလည်းရှိတယ်။เนาะဒါကြောင့်ဒီကနေ့ကျွန်တော်တို့အစအဦးစွာကျွန်တော်တို့ခဏလေးကျေးဇူးတော်ချီးမွမ်းရအောင်ဆုတောင်းပတနာပြု၏ကျေးဇူးတော်ချီးမွမ်းရအောင်။ကိုတော်ဖာဘုရားကိုတော်ကိုကျေးဇူးတင်နေ။သားမင်းတို့အသက်ရှင်ခွင့်ပေးတဲ့အတွက်ကျေးဇူးတင်နေ။ကိုယ်တော်ဖာဖျားရဝေးမှာကြည်တတ်သူတွေအသိဉာဏ်အတင်းသားတွေမှာစာ၍တယောက်စီတိုင်းကိုရလက်တော်ဆန့်လေကောင်းကြီးပေးပါ။ယောက်စီတိုင်းပေါ်မှာဤနှုတ်ကပတော်ကိုကြားတဲ့အခါမှာဒါပြောတဲ့စကားထက်နှုတ်ကပတော်ကိုကြားပြီးတော့အသက်တာမှာတည်ဆောက်စရာဖြစ်စေဖို့တန်ရှင်းသောဝိညာဉ်တော်ဖျားသူတို့ကိုသွန်သင်လမ်းပြတော်မူပါ။ကိုရော့ကိုကျေးဇူးတင်နေကိုရော့ပြုတော်မူသောအရာတွေကျေးဇူးတင်နေ။သာဝရဖျားသည်တနာတော်မူ၍ကရုဏာတော်သည်မကုန်သောကြောင့်ငါတို့သည်ဆုံးရှုံးခြင်းတို့မရောက်ဘဲနေကြ၏။နာနဲ့တိုင်းကရုဏာတိတ်ကိုခံရတော့ယနေ့ညနေအချိန်ထိကရုဏာကိုခံရတော့ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါれကိုရောနာမတော်ကိုသားတို့ချီးမွမ်းပါれကိုရောကိုလည်းကျေးဇူးတင်တယ်ပြောရင်မကုန်နိုင်တဲ့ဖပါသခင်ရဲ့ဂုဏ်ကျေးဇူးတော်ကိုအောက်မေ့၍ချီးမွမ်းခြင်းရှိစေသည်ဆိုတဲ့အတိုင်းကိုရောကိုကျေးဇူးတင်တယ်ချီးမွမ်းတယ်ကိုရောနာမတော်ကိုချီးမွမ်းပါれယနေ့ကိုရောဖပါကျမ်းမာခြင်းလိုတဲ့သားသမီးတယောက်စီတိုင်းပေါ်မှာလည်းလက်တော်ဆန့်လျက်ကျမ်းမာခြင်းပေးပါစေယုံမှာတက်နေရတဲ့သားသမီးတွေကျမ်းမာပြီးတော့ကိုရောရက်ခတ်သောတန်ကြက်တော်သွန်လောင်းသောအသွေးတော်အပြင်
ကတိတော်ရှိတဲ့အတိုင်းသင်အပြည့်လုံးစုံကိုဖြည့်လို့ရသင်နာယောဂါရှိများကိုပျောက်ကင်းစေမယ်သင်အရွယ်ဒီရွှေလင်းတအရွယ်ကတူပြုမြင့်ခြင်းခံရပြီးတော့အိမ်ကိုပြန်သွားတဲ့အခွင့်ကိုတော့ပေးသနာတော်မူပါဝေဒနာခံစားတဲ့သားသမီးတွေဆင်းရဲမမနေခြင်းမှုအိမ်ပြန်ခြင်းနဲ့ကြမ်းမှချင်းနဲ့လမ်းထလျှောက်၍ကိုတော့အိမ်ပြန်ရတဲ့အခွင့်လည်းကိုတော့ပြင်ဆင်ပေးတော်မူပါကိုတော့ပေးပြီးဖြစ်သောကြောင့်လည်းယေရှုတင်တယ်ယနေ့ကိုတော့ခွင့်မလုံးနိုင်တဲ့သူတွေခြိနှောင်ခြင်းနဲ့မှနေနေတဲ့သားသမီးတွေခြိနှောင်ခြင်းနဲ့ကနေလွတ်စေဖို့ကိုတော့မာစာကောင်းကြီးပေးပါလွတ်ခြင်းအခွင့်ကအင်မတန်မှပဲကိုတော့ပါပြပေးအရာနဲ့ရွေးယူလို့မရတဲ့အရာဖြစ်ပါတယ်ဒါကြောင့်ခြိနှောင်ခြင်းနဲ့မှလွတ်နိုင်ဖို့ကိုတော့သူတို့တယောက်စီတိုင်းကိုမာစာလည်းကောင်းကြီးပေးတော်မူပါကိုယ်တော်ဤကျွန်သည်အသက်ရှင်၍နှုတ်ကပတ်တော်ကိုစောင့်နိုင်ပါမည်အကြောင်းယေရှုပြုတော်မူပါတရားတော်၌အံ့ဖွယ်သောအရာတို့ကိုမြင်နိုင်ပါမည်အကြောင်းအကျွန်ုပ်၏မျက်စိကိုဖွင့်တော်မူပါအကျွန်ုပ်ဒီမြေကြီးပေါ်မှာဧည့်သည်ဖြစ်ပါ၏ပညာတော်တို့ကိုဖွင့်ထားတော်မူပါနှင့်ကိုတော်ဂရုတော်ရှိတဲ့အတိုင်းသင်တို့သည်ငါ၌တည်၍ငါစကားသည်သင်တို့၌တည်လျင်တောင်းသမျှကိုတော်ပေးမည်ဆိုတဲ့ဂရုတော်အတိုင်းကိုတော်ဂရုတော်ဖြစ်တဲ့ယနေ့မနေ့နောင်ကာလမပြောင်းလဲအသက်ရှင်သောသခင်ယေရှုနာမကိုအမည်ပြုလဲဆုတောင်းပြီးတော့ကိုယ်တော်ကိုဆက်ကယူအနံပါတယ်အဖဖရားသခင်အာမင်ယေရှုတင်တယ်ကျွန်တော်တို့ပြီးခဲ့တဲ့เนาะတပတ်ပြီးတဲ့ခါမှာဒီတပတ်ကိုလည်းဖရားသခင်အခွင့်ပေးတဲ့အတွက်ကျွန်တော်တို့ပြန်လဲပြီးတော့မိသားအဖွဲ့နဲ့ခွင့်ပေးတဲ့အတွက်ယေရှုတင်တယ်ထိုနည်းတူစွာပဲဒီ program လေးကိုလုပ်ပေးတဲ့เนาะမီဒီယာဖြစ်တဲ့ကိုစောဒီရောမခင်မျိုးတို့အိမ်တော်မိသားစုကိုဖရားသခင်အထူးပဲကောင်းချီးပေးပါစေเนาะသူတို့ကသူများလာလာမလာလာသူတို့က ready လုပ်နေရတယ်เนาะအဲ့တော့ဒီအရာလေးကသူတို့အတွက်လည်းအများကြီးသူတို့အတွက်နှုတ်ကပတ်တော်အမြဲတမ်းကြားနေရတယ်ကျွန်တော်တို့ကတစ်ခါပဲပြောပြီးတယ်သူတို့ကခဏခဏပြန်ပြီးတော့အဲ့ဒါကိုကြည့်ပြီးတော့ပြန်ပြီးတော့လွင့်နေရတယ်เนาะဒါကြောင့်ဒီကနေ့သူတို့မိသားစုကိုလည်းဘုရားရှင်ကောင်းချီးပေးပါစေရက်ဝေးမှာရှိတဲ့သူတွေကိုလည်းဘုရားရှင်အထူးပဲကောင်းချီးပေးပါစေเนาะဒီကနေ့ကျွန်တော်ပြောမယ့်နှုတ်ကပတ်တော်ကဒေးဗစ်ပြောတယ်ဆိုတာမဖြစ်စေနဲ့เนาะနှုတ်ကပတ်တော်ကပြောတယ်ဆိုတာကိုတန်ရှင်သောဝိညာဉ်တော်အပြင်တယောက်တော့တခါကျရင်တန်ရှင်သောဝိညာဉ်အပြင်ကိုယ်ကိုပြန်ပြီးတော့ပေါ်ပြတာဖြစ်တယ်နော်ဒါကြောင့်ဒီကနေ့နှုတ်ကပတ်တော်အပေါ်မှာပဲတည်ပြီးတော့ကျွန်တော်အသက်ရှင်ကြရအောင်နော်ဒီကနေ့ကျွန်တော်ပြောမယ့်အရာကခွင့်လွှတ်ခြင်းဖြစ်တယ်ဒီကနေ့ဖြစ်ပျက်နေတဲ့အခြေအနေပေါ်မှာတချို့သောသူကဒေသနာကျမ်းပြောသလိုပေါ့နော်ခွဲခွာရတဲ့အခြေအနေဖဲ့ဖန်းဖဲ့ရမ်းရတဲ့အခြေအနေရှိတယ်ခတ်သိမ်းသောအမှုရာတို့ဒီမိမိတို့အခြေအနေရှိမိုးကောင်းကင်အောင်၌ကြံစီမြတ်အသီးသီးကိုပြုရသောအခြေအနေရှိနော်ဖွားမြတ်သောအခြေအနေတေရသောအခြေအနေရှိတယ်နော်ဖဲ့ရမ်းသောအခြေအနေခွဲခွာရတဲ့အခြေအနေရှိတယ်အခုကဘာဖြစ်လဲဆိုလို့ရှိရင်တချို့တလေကအလုံးလုံးနေရတဲ့အချိန်မှာခွဲခွာနေရတယ်အခုအချိန်မှာခါရအိမ်မှာပြန်ပြီးစုယုံပြီးတော့အလုံးမလုံးပဲနေတဲ့အခါမှာเนาะဘာဖြစ်သွားလဲဆိုတော့တချို့တလေကအဲ့ဒီမှာပြဿနာတွေတက်တာတွေလည်းရှိတယ်เนาะတွေးကြုံရတယ်ဒါနဲ့မှတယောက်နဲ့တယောက်ခွင့်မလွတ်နိုင်တာတွေเนาะကြာလာတဲ့အခါမှာအိမ်မှာနေရတဲ့အခါမှာမိသားစုပျော်ရွှင်တဲ့မိသားစုရှိတယ်လို့မပျော်ရွှင်နိုင်တဲ့မိသားစုတွေလည်းရှိတယ်ကြောင်ဒီကနေ့ပျော်ရွှင်နိုင်ဖို့ရန်အတွက်ကျွန်တော်နှုတ်ကပတ်တော်တမာတရားထဲမှာပဲကျွန်တော်အသက်ရှင်ဖို့အရေးကြီးတယ်လို့အားပေးခြင်းနဲ့ဒါကြောင့်ခွင့်လွှတ်ခြင်းဆိုတာအင်မတန်မှအရေးကြီးတယ်ခွင့်လက်တူတူပါလေကျမ်းပါတယ်တကူလုံးဒါတမာကျမ်းစာကိုနှုတ်ကပတ်တော်တွေ့တဲ့သူကတကူလုံးကျမ်းပါတယ်လို့ပြောတယ်နော်ဒါကြောင့်ဒီကနေ့ဒီနှုတ်ကပတ်တမာတရားကိုကျွန်တော်နှလုံးသွင်းပြီးတော့အသက်ရှင်အောင်တယောက်နဲ့တယောက်ခွင့်လွှတ်ကြရအောင်နော်အေဖဲအခန်းကြီး4:30မှာဗာပြောလဲဆိုလို့ရှိရင်အချင်းချင်းကျေးဇူးအချင်းချင်းကျေးဇူးပြုခြင်းနဲ့တနာစုံမဲ့ခြင်းဘုရားသခင်သည်ခရစ်တော်ကြောင့်သင်အပြစ်ကိုလွတ်တော်မူတကယ်သို့အချင်းချင်းအပြစ်လွတ်ခြင်းရှိကြလောတဲ့။နော်တမန်ကျမ်းစာကပြောတယ်အချင်းချင်းကျေးဇူးပြုခြင်းတနာစုံမဲ့ခြင်းဘုရားသခင်သည်ခရစ်တော်ကြောင့်သင်တို့၏အပြစ်ကိုလွတ်တော်မူတကယ်သို့အချင်းချင်းအပြစ်လွတ်ခြင်းရှိကြလောတဲ့။နော်တယောက်နဲ့တယောက်ကျွန်တော်ခွင့်လွှတ်ခြင်းရှိဖို့အရေးကြီးတယ်။နော်တမန်ကျမ်းစာကိုကျွန်တော်နှလုံးသားထဲမှာအမြဲတည်းရအောင်မေ့ဖို့အမြဲနေ့တိုင်းဖတ်ဖို့လည်းလိုတယ်။နော်ကဲကျွန်တော်နှုတ်ကပတ်တော်နောက်တစ်ခုသွားကြည့်တဲ့အခါမှာယောမအခန်းကြီး25အငယ်ခုနှစ်မှာကျွန်တော်ကြည့်တဲ့အခါမှာခရစ်တော်သည်ဘုရားသခင်ဘုန်းကိုထင်ရှားစေလျက်เนาะခရစ်တော်သည်ဘုရားသခင်ဘုန်းကိုထင်ရှားစေလျက်သင်ကိုလက်ခံတော်မူသည်နည်းတူသင်တို့သည်တယောက်ကိုတယောက်လက်ခံကြလောတဲ့ကျွန်တော်တယောက်ကိုတယောက်လက်ခံဖို့အချိန်ဖြစ်တယ်เนาะခရစ်တော်သည်ဘုရားသခင်ဤဘုန်းကိုထင်ရှားစေလျက်သင်တို့ကိုလက်ခံတော်မူသည်နည်းတူတယောက်ကိုတယောက်လက်ခံကြလောအဲ့တော့ဒီကနေ့ကျွန်တော်တို့တယောက်ကိုတယောက်လက်ခံဖို့အချိန်ဖြစ်တယ်เนาะကျွန်တော်ခွင့်လွှတ်ခြင်းခွင့်လွှတ်တယ်လို့ပြောတဲ့အခါမှာချွတ်တရားဟာငါခံရတာတိတ်နာတယ်เนาะကျမ်းစာကဘာပြောလဲခွင့်လွှတ်ဆိုခွင့်လွှတ်လိုက်เนาะဒါကြောင့်မလို့ဒီနေ့ကျမ်းစာကဘာပြောလဲဆိုတော့လုကာအခန်းကြီး19:1ကနေကျွန်တော်၄ကိုကြည့်တဲ့အခါမှာ19:1-4ကြည့်တဲ့အခါမှာတပြည့်တော်တို့အားတဖန်မိတ်တော်မူသည်ကတဲ့တပြည့်တော်တို့အားတဖန်မိတ်တော်မူသည်ကမာယွန်းစရာအကြောင်းရှိရမည်သောတော်လည်းမာယွန်းစရာအကြောင်းကိုဖြစ်စေတော်သူသည်အမင်္ဂလာရှိတယ်။နော်မာယွန်းစရာဖြစ်စေကြောင့်ဖြစ်စေတော်သူသည်အမင်္ဂလာဖြစ်တယ်။နှစ်ကိုကြည့်တဲ့အခါမှာ
เนาะอีตุงเหงตะซงตะหยอกโกมายื้นเสดีแท้แลเบ้ไนจိတ်ส่งจอกโกซวยฤเปินแลไนฉะจิ้งโกคันยะลิอเนตาฤก้องอีเด้เนาะကျွန်တော်တို့၃ကိုပြန်ကြည့်တဲ့အခါမှာเนาะ၃ကိုကြည့်တဲ့အခါမှာတင်းတို့ဒီကိုကိုကိုတတိပြုတ်ကြလောတဲ့တင်းညီကိုတို့ဒီတင်းကိုပြစ်မာလင်သူ့ကိုဆုံးမလောသူဒီနောင်တရလင်သူ့ရဲ့အပြစ်ကိုလွတ်လောတခါတလေကျွန်တော်တို့အသက်တာမှာညီကိုအချင်းချင်းတိမ်ထဲမှာနေတဲ့ညီကိုအချင်းချင်းနေเนาะကျွန်တော်တို့ခွင့်မလွတ်နိုင်တာကိုတွေ့ရတယ်ဒါကြောင့်စံစာပါပြောလဲဆိုလို့ချင်းတင်းတို့ဒီကိုကိုကိုတတိပြုတ်ကြလောတဲ့တင်းညီကိုတို့ဒီတင့်ကိုပြစ်မာလင်သူ့ကိုဆုံးမလောသူဒီနောင်တရလင်သူ့အပြစ်ကိုလွတ်လောတခါကျရင်ကျွန်တော်တို့ကနောင်တရတာအပြစ်ကိုမလွတ်ချင်သေးဘူးเนาะနောက်တစ်ခါကျွန်တော်တို့ဆက်ကြည့်တဲ့အခါမှာ၄ကိုကျွန်တော်တို့ဆက်ကြည့်တဲ့အခါတနည်းချင်းတွင်တဲ့เนาะ၄ကိုကြည့်တော့တနည်းချင်းတွင်ခုနှစ်ချိန်မြောက်အောင်တင့်ကိုပြစ်မာ၍ခုနှစ်ချိန်မြောက်အောင်တင့်ထံသို့လှည့်၍နောင်တရပါ၏ဟုဆိုရင်သူ၏အပြစ်ကိုလွတ်လောဟုမိန့်တော်မူ၏เนาะဒါကြောင့်ဘုရားသခင်ကကျွန်တော်တို့ကိုအမြဲတတိပေးတယ်နှုတ်ကပတ်တော်အဖြစ်တနေ့ချင်းတွင်ခုနှစ်ချိန်မြောက်အောင်တင့်ကိုပြစ်မာတယ်လူတယောက်ကကျွန်တော်တို့တရက်ထဲနဲ့ခုနှစ်ချိန်မြောက်အောင်ပြစ်မာမယ်လို့ရှိသလားအဲကျွန်တော်စဉ်းစားရအောင်เนาะကျွန်တော်တို့အပြစ်လုပ်တဲ့အခါမှာလူတယောက်ကိုကျွန်တော်တို့မာရင်းပြီးဆိုလို့ရှိရင်တစ်ခါနဲ့နှစ်ခါပေါ့နောက်တစ်ခါသုံးခါတစ်ခါတော့ကျွန်တော်တို့မလုပ်ရဲတော့ပါဘူးเนาะသူတစ်ပါးကိုသုံးခါတော့ထိတော့ကျွန်တော်မလုပ်တော့ဘူးနောက်ဒီမှာစံစာပါပြောလဲသုံးခါတဲ့เนาะသုံးခါမကောက်ဘူးတနေ့ချင်းတွင်ခုနှစ်ချိန်မြောက်အောင်တင့်ကိုပြစ်မာ၍ခုနှစ်ချိန်မြောက်အောင်တင့်ထံသို့လက်၍နောင်တရပါ၏ဟုဆိုလေတဲ့ဆိုလျင်တဲ့သူ၏အပြစ်ကိုလွတ်ရမယ်တဲ့ဒါကြောင့်မလို့မဿဲအခန်းကြီး18:21မှာဗာပြောလဲဆိုလို့ရှိရင်ကျွန်တော်တို့မဿဲအခန်းကြီး18:21တမှာငါအမှန်ကန်ဆိုဒီကမြေကြီးပေါ်မှာတင်တို့ဒီခြိနှောင်သမျှဒီကောင်းငင်ပုံ၌ခြိနှောင်လျက်ရှိလိမ့်မည်မြေကြီးပေါ်မှာဖြစ်လို့သမျှဒီကောင်းငင်ပုံ၌ဖြစ်လို့လိမ့်မည်တဲ့အကြောင်းမူကားတဲ့ကျွန်တော်တို့ဒီနှုတ်ကပတ်တော်ကြည့်တဲ့ခါမှာငါအမှန်ဆိုဒီကမြေကြီးပေါ်မှာတင်တို့ခြိနှောင်သမျှဒီကောင်းငင်ပုံ၌ခြိနှောင်လိမ့်မည်ခြိနှောင်လျက်ရှိလိမ့်မည်မြေကြီးပေါ်မှာဖြစ်လို့သမျှဒီကောင်းငင်ပုံ၌ဖြစ်လို့လိမ့်မည်เนาะကျွန်တော်တို့မြေကြီးပေါ်မှာကျွန်တော်တို့ခြိနှောင်သမျှကောင်းငင်ပုံမှာကျွန်တော်ခြိနှောင်ခြင်းခံရမယ်ဒါကြောင့်ဒီနေ့ကျွန်တော်တို့လောကမှာအသက်ရှင်တာခဏလေးပဲเนาะကွေးတော့လည်းမဆန့်ငင်ဆန့်တော့လည်းမကွေးမီအချိန်လေးမှာကျွန်တော်တို့ခဏလေးနေရတဲ့အချိန်မှာเนาะကျွန်တော်တို့ဘုသူ့ကိုပတ်သွားပြီးတော့ခြိနှောင်ခြင်းတည်းလေเนาะဘူးကမချီနှောင်စရာအကြောင်းမရှိဘူးဒါကြောင့်ဒီကနေ့ဆက်ပြီးတော့ကျွန်တော်ကြည့်တဲ့21ကိုကြည့်တဲ့အခါမှာထိုအခါပေတုသည်ချင်းကရွေသခင်ညီအကိုတို့သည်အကျွန်ုပ်ကိုပြစ်မာ၍အကျွန်ုပ်သည်သူ့အပြစ်ကိုအဘယ်နှချိန်လွတ်ရအပ်နည်းတဲ့เนาะခုနှစ်ချိန်မြောက်အောင်လွတ်ရပါမည်လောဟုမေးလျှောက်တော်ယေရှုကခုနှစ်ချိန်မြောက်အောင်လွတ်ရမည်ဟုငါမဆိုအချိန်89လီလွတ်အောင်မြို့လွတ်ရမယ်21ကိုဆက်ကြည့်တဲ့အခါမှာအချိန်89လီတဲ့နော်ဒီကနေ့လူတယောက်ကကျွန်တော်တို့ကိုပြစ်မတဲ့ခါမှာခုနှစ်ကြိမ်တော့ခုနှစ်ကြိမ်လွတ်တတ်တော့မကဘူးစီကျမ်းစာကခရစ်တော်ကပြောလဲအကြိမ်89လီနော်အကြိမ်89လီမြောက်အောင်လွတ်ရမယ်ဟာလေလုယာဒီကနေ့ကျွန်တော်တို့သူတစ်ပါးကကျွန်တော်တို့ကိုလေခုနှစ်ကြိမ်အထိလောက်တော့ကျွန်တော်တို့ကိုမပြစ်မပါဘူးနော်ဒါကြောင့်ခရစ်တော်ကပြောလဲဆိုအကြိမ်89လီတဲ့ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာလေကျွန်တော်သူတပားကိုခြိနှောင်ရင်ကိုပဲခံရတယ်နော်အထဲတက်မှာလောင်ကျွမ်းပြီးတော့အထဲမှာပူလောင်တာကိုတွေ့ရတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာလေအထဲတက်မှာပူလောင်ခြင်းမခံရအောင်ကျွန်တော်တို့ခွင့်လွတ်ပါနော်တခါခါကျရင်ကျွန်တော်တို့ညီကိုမောင်တို့မှအချင်းတက်မှာငဲတဲ့အချိန်မှာကျွန်တော်တို့ညီကိုတွေကအနိုင်ကျင့်တာလေးတွေရှိတယ်ဒီလိုပဲအနိုင်ကျင့်သလိုတချို့သောသူတွေကမိဘရဲ့ညီကိုမောင်တို့မှများတဲ့အခါမှာနော်မိကိုမောင်မှများတဲ့အခါမှာလည်းတချို့သောသားတွေကိုလည်းမိဘကချစ်ပေါ်တာတွေရှိတာပေါ့တယောက်နဲ့တယောက်ချစ်တာမမျှတာတွေလည်းရှိတယ်เนาะအဲ့ဒီအချိန်မှာနှလုံးသားထဲမှာနာကျင်ခံစားရတဲ့လူရှိတယ်ချို့တလျာမောင်နှမနှစ်ယောက်ပဲရှိတယ်เนาะနှစ်ယောက်တည်းရှိတာမှတချို့ကအကြီးကိုပိုချစ်တယ်တခါကျအငယ်ကိုပိုချစ်တယ်เนาะအကြီးကလည်းငယ်ကိုပိုချစ်တဲ့ခါမှာအကြီးကမခံစားနိုင်ဘူးကြီးလာတဲ့ခါမှာစိတ်ထဲမှာနာတယ်ဒီလိုပဲတချို့လေကသားဦးเนาะသားဦးကိုချစ်တဲ့ခါမှာအငယ်ကိုတိတ်ပြီးတော့ဦးစားမပေးဘူးเนาะအငယ်ကအငယ်ကနားခံမှုမရှိဘူးနည်းမနားမထောင်မှုမရှိဘူးဆိုမချစ်ဘူးဆိုလို့ရှင်လေသူတို့အဲ့ဒါကိုလေသူတို့ချစ်တာတွေမတူညီကြတာဖြစ်တာကိုတွေ့ရတယ်။ဒါကြောင့်ဒီကနေ့ကျွန်တော်တို့အိမ်တော်မိသားစုအထဲမှာလည်းကျွန်တော်တွေ့ရတယ်။နောက်တစ်ခါခါကျရင်ကျွန်တော်ဒီမှာဘာတွေ့ရသလဲဆိုလို့ရှင်တစ်ခါကျရင်လည်းညီကောင်မတော်မနှစ်ယောက်တည်းပဲရှိတယ်။အဲ့ဒီနှစ်ယောက်မှာမိဘတွေကတစ်ခါတစ်ခါကျရင်ချစ်တာနဲ့မတူကြတာကိုတွေ့ရတယ်။မတူတဲ့အခါမှာသူတို့ဩမိဘတွေကတော့ထင်တာဩဒီသားလေးကတော့နားလေတယ်သူကအိမ်မနေရတယ်ဒ
ဒီသားကြီးကတော့ तू อ่ะမရဘူး तू อ่ะကြီးသိကြတာเนาะဘယ်တော့တော့ခေါ်သွားမယ်ဆိုတော့ဘယ်တော့တော့အကြီးကိုခေါ်သွားတဲ့အခါအငယ်ကောင်က तू စိတ်ထဲမှာ तू မခံစားနိုင်ဘူးငါမိဘကကြတော့အကြီးကိုပဲခေါ်တယ်ငါ့ကိုမခေါ်ဘူးအဲ့ဒီလိုရှိတယ်လို့ပဲတခါခါကြရင်ကျွန်တော်တို့အသက်တာမှာအငယ်ကိုခေါ်သွားပြီးအကြီးကိုထားခဲ့ကြတယ်เนาะ baby စိတ်နဲ့ထားခဲ့တဲ့အခါမှာလဲအကြီးကလည်း तू စိတ်ထဲမှာခံစားရတယ်။အော် तू ကအငယ်ဆုံးမလို့သူများသူ့ကိုပို့ချစ်တာမိဘတယ်။ဒါကြောင့်ဒီကနေ့မိဘတွေလည်းတတိထားဖို့အရေးကြီးတယ်။နော်သားသမီးကိုချစ်တဲ့အခါမှာနာကျင်မှု तू အထဲမှာအနာဖြစ်သွားအောင်မပြုလုပ်မိဖို့အရေးကြီးတယ်။မြတ်မြတ်တတ်တတ်လောက်တတ်ဖို့အရေးကြီးတယ်။ညီကိုမောင်နှမတွေလည်းဒီလိုပဲတခါခါကြရင်အနိုင်ကျင့်တာတွေတွေ့ရတယ်။အခုအချိန်မှာကျွန်တော်ဘာအထူးသဖြင့်တွေ့ရလဲဆိုလို့ရှိရင်နော်အနိုင်ကျင့်ချင်းခံရတဲ့နာကျင်မှုဖြစ်အောင်လုပ်တယ်။အဖေကအရက်တောက်တယ်။နော်အဖေအရက်တောက်ပြီးတော့အမေကိုအနိုင်ကျင့်တယ်နော်ဒါတွေသမီးတွေရလာတယ်သမီးတွေအထူးသဖြင့်သမီးတွေရလာတဲ့အခါမှာအဖေနဲ့အမေနဲ့အဆင်မပြေတဲ့အခါမှာအဖေကဗာပြန်လှုပ်လဲသမီးတွေကိုပြန်ပြီးတော့မတရားကြင့်ကြံတာလှုပ်တာတွေတွေ့ရတယ်တချို့တလေကြတော့ဗာဖြစ်လဲမိခင်ကနေမကောင်းဘူးနေမကောင်းတဲ့အခါမှာဖေကသူကရှောက်ပြီးတော့ပျော်စရာမရှိဘူးသွားလှုပ်စရာမရှိတဲ့အခါမှာသမီးတွေကိုမတရားပြုတာတွေလည်းကျွန်တော်တွေ့ရတယ်နော်ဒီအကြောင်းအရာတွေဟာသားသမီးတွေသမီးတွေကဗာဖြစ်လဲခံစားရတယ်သူတို့အသက်တာမှာကြီးပြင်းလာတဲ့အခါမှာဒါမျိုးမဖြစ်အောင်ကျွန်တော်ဒီကနေ့ခံစားရတဲ့အရာတွေအမျိုးမျိုးရှိတယ်ဒါခွင့်လွှတ်နိုင်ရမယ်ဆိုတာကိုဘုရားသခင်ကကျွန်တော်တို့တွင်တင်ပေးတယ်နော်ရှမသက်အခန်းကြီး6 14ရဲ့15ကိုကျွန်တော်ကြည့်တဲ့အခါမှာရှမသက်အခန်းကြီး6 14 15တင်တို့ဒီသူတပိုင်းအပြစ်ကိုလွတ်ရင်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အပသည်တင်တို့အပြစ်ကိုလွတ်တော်မူမည်တင်တို့ဒီသူတပိုင်းအပြစ်ကိုမလွတ်ရင်တင်တို့အပသည်တင်တို့အပြစ်ကိုလွတ်တော်မမူတဲ့ဒါကြောင့်ကျွန်တော်တို့အသက်တာမှာလေကျွန်တော်ခံစားချက်တွေအကုန်လုံးရှိတယ်ကျွန်တော်လည်းခံစားချက်ရှိတာပေါ့အငယ်ဆုံးဖြစ်တယ်စနေသားဖြစ်တယ်ဘွေနှလုံးလည်းဖြစ်တယ်เนาะတခုခုပြဿနာဖြစ်လိုက်နေစနေဂျိုးမွေဘွေနှလုံးအဲအဲ့လိုပြောတာတွေရှိတယ်မိဘတွေကတခါကြရင်เนาะဒါပေမဲ့ကြီးစုတော်ကကျွန်တော်ရဲ့အသက်တာမှာအဲ့ဒီစကားတွေဘာပဲသူတို့ပြောနေပြောနေဖြစ်တည်းသူတို့စကားကကျွန်တော်ကိုမလွမ်းမို့ဘာစကားကလွမ်းမို့လဲတမန်တရားကကျွန်တော်လွမ်းမို့တဲ့အတွက်ကျွန်တော်လွတ်ချင်းခွင့်ရတယ်အာမင်Hallelujah ဒီကနေ့နားရှိသောသူမြည်ဒီကကြားပါစေ။เนาะကျွန်တော်အသက်တာမှာဘယ်သူကကျွန်တော်တို့ဘယ်လိုပဲနှိမ်ပါစေ။เนาะဘယ်သူကဘယ်လိုပဲပြောပါစေကျွန်တော်တို့စိတ်ထဲမှာခွင့်လွှတ်နိုင်တဲ့စိတ်ရှိဖို့အရေးကြီးတယ်။အဲ့ဒီခွင့်လွှတ်နိုင်ခြင်းကလေဖျားသခင်ရဲ့တမန်တော်ကျွန်တော်တို့လွမ်းမိုးခြင်းပဲဖြစ်တယ်။เนาะအဲ့ဒီအကြောင်းတွေကိုမြန်မြန်မစင်စားနဲ့သူများကိုနှိမ်တာတွေသူများကိုပြောတဲ့အရာတွေကိုအပေါ်မှာစိတ်ထဲမှာမထားဖို့ပဲနဲ့ကျွန်တော်တမန်တော်အပေါ်မှာကျွန်တော်တို့ကိုစီရင်မဲ့သူကယေရှုဖျားဖျားသခင်ဖြစ်တယ်ဆိုတာသိပြီးတော့ကျွန်တော်ခွင့်လွှတ်နိုင်တဲ့စိတ်ရှိဖို့အရေးကြီးတယ်နော်ဒါကြောင့်မဒီကနေ့ကျွန်တော်အသက်တာမှာခွင့်လွှတ်ခြင်းဆိုတာသိအရေးကြီးတယ်ကျွန်တော်အဲ့ဒီနှိမ်တဲ့အရာတွေကကျွန်တော်မလွမ်းမိုးဘူးနော်ကောင်းတဲ့အရာဘိုင်းကပဲကျွန်တော်ကိုပြန်လွမ်းမိုးတယ်နော်ကျွန်တော်မိဘတွေကကျွန်တော်ဒီလိုဘယ်လိုပြောပါစေသူတို့လည်းဖျားကိုချိတ်တယ်ကျွန်တော်တမန်တော်ဆန်စကူသွားတဲ့အရာတွေအဖြစ်ကျွန်တော်အသက်တာမှာတမန်တော်ကကျွန်တော်အထဲမှာကျင်းဝင်လာတဲ့အခါမှာနော်နှုတ်ကပတ်တော်ကျွန်တော်တို့လွမ်းမိုးတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ဒီကနေ့အထဲတဲ့မှာနာကျင်တဲ့အရာကျွန်တော်နှလုံးသားထဲမှာအုံနောက်ထဲမှာခံစားတဲ့အနာရောဂါများများရှိတဲ့ခါကျရင်ကျွန်တော်ခွင့်မလွတ်နိုင်တဲ့အရာရှိလို့ရှိရင်ဘာနဲ့ကျွန်တော်ဆေးကြောမလဲ။သမာတရားနှုတ်ကပတ်တော်များများဖတ်ပါ။နော်။အဲ့ဒီပြဿနာကိုများများမစင်စားနဲ့။များများစင်စားလေလေဥမာကျွန်တော်အခုဖြစ်ပျက်နေတဲ့အခြေအနေယောဂါတွေကိုလူတွေကလိုက်ကြည့်ပြီးတော့အဲ့တည်းမှာများများကြည့်ပါများရင်တဲ့စွဲလန်းသွားတယ်တဲ့။နော်။မြင်တာများရင်လည်းနှလုံးသားထဲကမှတ်သွားတယ်တဲ့။နော်။ဒါကြောင့်မလို့တခါကြိုက်အိမ်မဲ့ထဲမှာတော့အိမ်မဲ့သွားတတ်တယ်။မြန်မြန်ကြည့်တဲ့အရာ။နော်။တခြားမပြောနဲ့လေကျွန်တော်တို့ YouTuber ကြည့်တဲ့အခါမှာကိုကြည့်တဲ့ဥပမာကျွန်တော်တို့ဟိုလက်ဝက်လောကကိုကြည့်တဲ့အခါမှာ YouTube ကလည်းအဲ့ဒီလက်ဝက်ဖွင့်လက်တန်တဲ့ YouTube ကလက်ဝက်တွေကြီးပဲထွက်လာတယ်။နော်။မျိုးစစ်တချင်းဖွင့်တဲ့လူက Gospel Song ဖွင့်တဲ့လူတွေကမြန်မြန်နှုတ်ကပတ်တော်မြန်မြန်ဖွင့်တဲ့လူက Gospel Song ပဲလာတယ်။သူ့ရဲ့ line ထဲမှာဒါပဲလွှမ်းမိုးတယ်။မကောင်းတဲ့အရာကြည့်တဲ့လူကအဲ့ဒီမကောင်းတဲ့အရာပဲ movie မြန်မြန်ကြည့်တဲ့လူကအဲ့ဒီ movie တွေကများများဝင်လာတာတွေ့ရတယ်။ဒါကြောင့်ကျွန်တော်တို့ရွေးချယ်ဖို့ကျွန်တော်တို့တာဝန်ဖြစ်တယ်။เนาะကျွန်တော်တို့ဗာရွေးချယ်မလဲ။တမန်တရားကိုရွေးချယ်ဖို့ကျွန်တော်လောကမှာခဏလေးပဲနေရမှာเนาะ။ဒါကြောင့်မလို့ခဏလေးနေတဲ့အခါမှာကျွန်တော်တို့ကခွင့်လွတ်တတ်တဲ့သဘောရှိရမယ်။ဒါကြောင့်တင်တို့ဒီဒူဘာအပြစ်ကိုလွတ်နေတဲ့ကျွန်တော်သူဒူဘာအပြစ်ကျွန်တော်သူများချီနှောင်ထားတဲ့အရာကျွန်တော်အသက်တာမှာခဏခဏကျွန်တော်တွေးကြောရတယ်ကျွန်တော်အသက်တာမှာလဲဗာတွေးကြောရတယ်ခဏတစ်ခါကြာရင်ကျွန်တော်ဒီအလုပ်ကိုကျွန်တော်လုပ်နေတယ်။ဒါပေမဲ့သူများလာပြီးပြောတယ်မင်းမလုပ်နဲ့။ငါလာလို့ရှိရင်ဒီလုပ်မင်းမလုပ်နဲ့။ကျွန်တော်စိတ်ထဲမှာအယံခံစားရတယ်သို့တော်လည်းဘုရားသခင်ကပြောလဲသီးခံပါတဲ့နှိတ်ချပါเนาะစီရင်တဲ့သူကငါပဲဖြစ်တယ်ဒါကြောင့်ဩဘုရားသခင် तू မသိတဲ့ तू မသိလို့လုံမိတဲ့အတွက်ခွလွတ်ပါတယ်ဆိုပြီးတော့စိတ်နဲ့နောက်ဆုတ်လိုက်တဲ့ခါမှာ
ကျွန်တော်ရံမြတုံးမှုတဲ့အခါမှာဘာဖြစ်လဲကျွန်တော်တို့လွတ်ချင်းခွင့်ရတာကိုတွေ့ရတယ်အဲ့ဒါကိုကျွန်တော်တို့ဆွဲလန်းနေမှာငါ့ကိုဘာဖြစ်လို့ဒီလိုပြောရတယ်ဒီလိုဘာလို့လှုပ်ရတယ်လဲကျွန်တော်စိတ်လုံးထဲမှာအဲ့ဒါဆွဲလန်းသွားပြီအဲ့ဆွဲလန်းခြင်းကကျွန်တော်တို့လွမ်းမိုးသွားပြီလို့ရှိရင်ကျွန်တော်ဘာဖြစ်လဲအဲ့ဒီထဲမှာခြိနှောင်ခြင်းနေဖြစ်လာတယ်ခြိနှောင်ခြင်းဖြစ်လာခြင်းအနာယောဂါတွေဖြစ်လာတယ်အထူးသဖြင့်ကျွန်တော်အဆိုင်ယောဂါအရင်ဆုံးဖြစ်တယ်ပြီးလို့ရှိရင်ခေါင်းကိုက်တယ်ခေါင်းကိုက်ပြီးယောဂါတွေအကုန်လုံးဝင်ကုန်သွားနော်ဒါကြောင့်ဒီကနေ့ဒီလိုအရာမျိုးတွေမဖြစ်အောင်ကျွန်တော်ဒီကနေ့ဘုရားသခင်ကကျွန်တော်တို့ခွင့်လွတ်ဖို့ကျွန်တော်တုံသင်ပေးတယ်တင်တို့ဒီသူတပားအပြစ်ကိုလွတ်ရင်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အပ္ပဒီတင်တို့အပြစ်ကိုလွတ်တော်မယ်တဲ့တင်တို့ဒီသူတပားအပြစ်ကိုမလွတ်ရင်တင်တို့အပ္ပဒီတင်တို့အပြစ်ကိုလွတ်တော်မမူတဲ့ဒါကြောင့်ဒီကနေ့တနာဆုံမဲ့တတ်သောသူသည်မင်္ဂလာရှိတယ်မဿဲအခန်းကြီး9အငယ်9မှာနော်တနာဆုံမဲ့တတ်သောသူသည်မင်္ဂလာရှိအကြောင်းမူကားထိုသည်တနာဆုံမဲ့ခြင်းကိုခံမယ်ကျွန်တော်သူတပားကိုခွင့်လွတ်တဲ့အခါမှာခွင့်လွတ်ခြင်းကိုကျွန်တော်ခံစားရမယ်နော်ကျမ်းစာအစလံကျမ်း18 25ထဲမှာလည်းထပ်ပြောထားသေးတယ်နော်တနာတတ်သောသူအားကိုတော်သည်တနာချင်းသဘောကိုဖြောင့်မတ်သောသူတို့အားဖြောင့်မတ်ခြင်းသဘောကို၎င်းနဲ့ဘုရားသခင်ပေးတယ်တဲ့။ဒါအောင်ဒီကနေ့ကျွန်တော်တို့အသက်တာမှာနော်ကျွန်တော်တို့အသက်တာမှာမြင်တွေ့ရမယ့်အရာတွေအများကြီးရှိတယ်နော်။လောကမှာကျွန်တော်ခဏလေးအသက်ရှင်ရတယ်။နော်မာကုအခန်းကြီး17 25နဲ့26ကိုကြည့်အောင်နော်မာကုအခန်းကြီး17 25နဲ့26သူတပားအပြစ်တင်ခွင့်ရှိရင်သူအပြစ်ကိုလွတ်လောလွတ်ရင်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အပ္ပဒီတင်းအပြစ်ကိုလွတ်တော်မူမည်တင်တို့သည်သူအပြစ်ကိုမလွတ်ရင်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အပ္ပဒီတင်တို့ဤအပြစ်ကိုလွတ်တော်မူမူဟုမိန့်တော်မူ၏တဲ့ဒါကြောင့်ဒီကနေ့ကျွန်တော်တို့ခွင့်လွတ်ခြင်းဆိုတာလေတိတ်အင်မတန်မှအရေးကြီးလောကမှာအသက်ရှင်နေအဲ့ဒါအနာယောဂါကြီးတစ်ခုပဲနော်ဒီအနာယောဂါကကုလို့မရတဲ့အနာယောဂါပဲဒါကဘာနဲ့ကုရမလဲဆိုတမန်နှုတ်ကပတ်တော်တမန်တရားစာနဲ့ပဲကျွန်တော်ကုလို့ပဲရမယ်နော်ကျွန်တော်ကြည့်ညီလူတယောက်ကအကျွေးတသိန်းတင်တယ်တဲ့ကျန်းစာထဲမှာကျွန်တော်ပတ်ကြည့်တဲ့အခါမှာအကျွေးတသိန်းတင်တဲ့အခါမှာသူ့သခင်ကိုသူတောင်းမှာသခင်ကသူ့ကိုမင်းဒီပက်ဆက်ပြမပေးငါမင်းကိုအာနာသားလက်ထဲကိုအပိမင်းကိုထောင်ထဲချမယ်ဆိုအာအကြီးကျယ်တောင်းမှာသခင်ရဲ့ကျွန်တော်တနာပါကြောအကြီးကျယ်တောင်းမှာတဲ့အခါမှာသခင်ကတနာသွားပြီးတော့ခွင်လွတ်လိုက်ပြီးတော့လွတ်လိုက်တယ်အဲ့ဒါကိုသူကအဲ့ဒီဂျုံကထွက်သွားပြီးတော့လူတယောက်ကိုသွားတွေ့တယ်သူ့ကိုအကျွေးပေးစရာသူကအကျွေးသူများအပေါ်မှာငွေတသိန်းအကျွေးတင်တယ်နော်ငွေတသိန်းအကျွေးတင်တာတတိယကသူ့ကိုခွင့်လွှတ်တယ်သူကသူ့အပေါ်မှာအကျွေးတရာတင်တဲ့လူကို तू ကဘာသွားပြောလဲဆိုတော့ရှင်မင်းကအကျွေးကိုဆနော်မဆိုင်မင်းကအမယ်ဆိုပြီးတော့ तू ကဟိုလူကမဆက်နိုင်လို့တောင်းပါနဲ့တောင်းပါနဲ့ဂျားတွေကနေ तू ကပြီးတော့အနာသားလက်ထဲကိုအပီထောင်ထဲမှာချထောင်ထဲမှာချတဲ့အခါမှာအဲ့ဒါအပြင်ကလူတွေကမြင်တဲ့အခါမှာတခြားသောကျွနေမြင်တဲ့အခါမှာအရင်သခင်စီကိုပြန်ပြီးတော့အတိုင်သွားတိုင်တဲ့အခါမှာ तू ဘာဖြစ်တယ်ဟဲ့ကျွန်းတခင်ကလာတဲ့အခါမှာမင်းကငါခွင့်လွတ်တယ်မင်းကအကျွေးရငါးစီမှာအများကြီးတင်တာငါမင်းကိုခွင့်လွတ်တယ်မင်းရဲ့အချင်းချင်းကိုဘာဖြစ်လို့ခွင့်မလွတ်နိုင်တယ်လဲအဲအဲ့ဒါနဲ့တခါတည်းတထေးကဘာပြောလဲသူ့ကိုအေးမင်းကအကျွေးမဆတ်မချင်းမင်းကထောင်သားလက်အာနာသားလက်ထက်ကိုအပီထောင်ထဲမှာယောက်သွားတာကိုတွေ့ရတယ်ဒါကြောင့်ကျွန်တော်တို့ကချီနှောင်ထားတဲ့အရာเนาะသူများကိုယ့်အပေါ်မှာဘလောက်ရှိတယ်လဲเนาะဘလောက်ချီနှောင်ထားမိတယ်လဲကျွန်တော်တို့တယောက်နဲ့တယောက်ခွင့်လွတ်တတ်ဖို့အရေးကြီးတယ်เนาะဒါကြောင့်ဒီကနေ့ကျွန်တော်အသက်တာမှာလေအမျိုးမျိုးတွေ့ကြရမယ်။နာကျင်တဲ့ဝေဒနာအမျိုးမျိုးချင်းခံစားရတယ်။အဆင်မပြေတာလေးတွေလည်းကျွန်တော်တို့အသက်တာမှာရှိတယ်။ကျွန်တော်တို့မားတာလေးတွေလည်းရှိတယ်။ဒါကိုကျွန်တော်တယောက်နဲ့တယောက်ခွင့်လွှတ်နိုင်ဖို့အရေးကြီးတယ်နော်။ဒါကြောင့်ဖိလိပ္ပိအခန်းကြီး3ဆနစ်နော်ဖိလိပ္ပိအခန်းကြီး3ဆနစ်မှာပြောလဲညီကိုတို့ငါကင်မိဘူးကိုယ့်ကိုယ်ကိုမထင်တော်လဲငါပြုတ်သောအမှုတစ်ခုကနောက်ကျသောအရာကိုမမပဲရှေ့၌ရှိသောအရာတို့ကိုကမ်းလှမ်း၍နော်ရှေ့၌ရှိသောအရာတို့ကိုကမ်းလှမ်းပြီးတော့ဘုရားသခင်ပြင်ဆင်တဲ့ပန်းတုံးတိုင်ကိုလိုက်ပြေးစီခြင်းကတဲ့ဆူရခြင်းကငါပြေးတယ်တဲ့เนาะဒါကြောင့်မလို့73နဲ့74ကိုကျွန်တော်ကြည့်တဲ့အခါမှာ74မှာပါထပ်ပြောလဲဆိုလို့ရှိရင်ဖိလိပ္ပိအခန်းကြီး3 74မှာယေရှုခရစ်အဖေဘုရားသခင်သည်အထက်ရမှခေါ်တော်မူခြင်းနဲ့ဆိုင်သောဆူကိုရခြင်းကပန်းတုံးတိုင်တို့ငါလိုက်ပြေးကျွန်တော်အသက်တာမှာဘယ်တော့မှနောက်ကျတာမရှိဘူးเนาะဘယ်တော့မှနောက်ကျတာမရှိဘူးကျွန်တော်စာထဲမှာကျွန်တော်ပြကြည့်တဲ့အခါမှာအေးနောက်ကအဲအေးနောက်နော်ဟုတ်တယ်အေးနောက်ဟုတ်တယ်မလားအေးနောက်ကသူအသက်60လုံးလုံးသူဟာသူအသက်ရှင်တယ်လို့ရှင်တယ်နော်နောက်ပြီးတော့သူအသက်နှစ်ပေါင်း600 630လောက်အသက်ရှင်တယ်အသက်ရှင်တဲ့အခါမှာသူကနောက်ပိုင်းမှာသူအသက်တောင်ပြောင်းလဲတယ်နော်သူအသက်တောင်သူပြောင်းလဲပြီးအသက်ရှင်တဲ့အခါမှာဘုရားသခင်ကသူ့ကိုခေါ်သွားတာကိုတွေ့ရတယ်เนาะရှင်လာလာခေါ်တာကိုတွေ့ရတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာ
ကျွန်တော်လည်းမြင်သွားရနော်ခဏလေးဒါအောင်ဒီကနေ့ကျွန်တော်အသက်တာမှာကျွန်တော်အစဥ်မှာကျွန်တော်ဘလို့ပဲအသက်ရှင်နောက်ဆုံးတော့အချိန်ပဲမှာကျွန်တော်နောက်ပြန်လာတဲ့အခါမှာအကောင်းဆုံးတော့အသက်တာနဲ့ကျွန်တော်အသက်ရှင်မှုဖြစ်တယ်နော်ယေရှုခရစ်အဖင်ဘုရားသခင်ဒီအထက်ရမှာခေါ်ရမှုခြင်းနဲ့ဆိုင်သောဆုဝေးရခြင်းကပန်းတုံးတိုင်တို့ငါလိုက်ပြေးဤတဲ့နော်ကျွန်တော်တို့အသက်တာမှာနောက်ကျတဲ့တခါမှမရှိဘူးနော်ကျွန်တော်တို့မလောက်တာပဲဖြစ်မယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့နှုတ်ကပတ်တော်အဖင်ကျွန်တော်ကြည့်အောင်နော်ကဘာဦးကျမ်းခန်းကြီး55နဲ့27မှာကျွန်တော်ကြည့်တဲ့အခါမှာယောသအကြောင်းကိုကျွန်တော်တွေ့ရတယ်။ဒါကြောင့်မလို့ယောသအကြောင်းလေးကိုဘယ်လိုပြောထားလဲဆိုတော့ယောသအကိုတို့သည်အဘသေးသည်ကိုတဲ့။ယောသအကိုတို့သည်အဘသေးသည်ကိုတိမြင်လေငါတို့ယောသသည်အညိုးထားကောင်းထားလိမ့်မည်။ငါတို့သည်အထက်ကသူ့ကိုညင်းဆဲသောကြောင့်ငါတို့အားဧကံအမှန်ပြန်၍ညင်းဆဲလိမ့်မည်ဟုစိုးရင်လျက်တဲ့။သူထံသို့တမန်ကိုဆစ်လို့၍ကိုတော်ကိုယ်တော်အကိုတို့သည်မကောင်းသောအမှုကိုကိုတော်အားပြုမိ၍ကိုတော်ကိုပြစ်မှားသောအပြစ်ကိုလွတ်တော်မူပါကိုတော်အားကြားလျှောက်ပါမည်အကြောင်းခမည်းတော်မသိမီကျွန်တော်တို့ကိုမာထားခဲ့သည်ဖြစ်၍ယခုတွင်ခမည်းတော်ဤဖျားသခင်ကျွန်းအပြစ်ကိုလွတ်တော်မူပါဟုလျှောက်၏ထို့သောလျှောက်ကြသောအခါယောသသည်မျက်ရည်ကျလေ၏အကိုတို့သည်လည်းဝင်၍ယောသရှိမှပြောဝုရက်ကိုတော်သည်ကိုတော်ဤကျွန်းဖြစ်ကြပါသည်ဟုလျှောက်ကြ၏ယောသကလည်းမစိုးရင်နဲ့ကျွန်ုပ်ဒီဖျားသခင်ကိုစားဖြစ်တယ်လို့သင်တို့ဒီအကျွန်ုပ်ကိုညင်းဆဲမိကြံတော်လဲဖျားသခင်ဒီယနေ့ဖြစ်သည့်အတိုင်းလူအများအသက်ချမ်းသာစေခြင်းကဂျေစုပြုမိအကြံတော်မူ၏ထို့ကြောင့်မစိုးရင်ကြနဲ့သင်တို့နဲ့သူငယ်များကိုကျွန်ုပ်ကြွေးမွေးမြူဆိုလျက်သူတို့ကိုနှစ်သိမ့်စေရင်မေတ္တာစကားကိုပြောလေ၏တဲ့ဒါကြောင့်ဒီကနေ့ယောသကသူညီကိုတွေသူတို့ကိုရောင်းစားလိုက်တယ်နော်ရောင်းစားလိုက်တဲ့အခါမှာသူကကြုံအဖြစ်နဲ့နော်ပါသွားတယ်နော်ကျုံဖြစ်နဲ့ပတ်သွားပြီးထောင်ထဲမှာလည်းနေရတယ်နော်ဒါပေမဲ့ तू ကတနေ့ तू ကအက်ကတိုပြည်မှာဒုတိယဘီင်ကဖြစ်လာတဲ့အခါမှာသူညီကိုတွေကသူ့ကိုပြန်တွေ့တဲ့အခါမှာသူ့ကိုကြောက်တယ်နော်ဟာအဖေရှိတုန်းကတော့တော်သေးတာပေါ့အခုအဖေမရှိတော့ဘူးအဖေမရှိငါတို့ကိုပြန်ညင်းဆဲမယ်လို့ तू စိတ်ထဲမှာထင်တယ်သို့တော်လည်းယောသကလက်စားမချေဘူးခွင့်လွတ်တယ်ဒါကြောင့်မို့ဒီကနေ့ကျွန်တော်အသက်တာမှာနော်ခွင့်လွတ်ခြင်းဆိုတဲ့အရာကအင်မတန်မှအရေးကြီးတဲ့အရာဖြစ်တယ်နော်ကောလောသဲအခန်းကြီး33မှာကျွန်တော်ကြည့်အောင်ကောလောသဲအခန်းကြီး33တယောက်၌တယောက်အပြစ်တင်စရာအခွင့်ရှိရင်တဲ့အချင်းချင်းသီးခံ၍အပြစ်ကိုလွတ်ကြလောခရစ်တော်သည်သင်တို့အပြစ်ကိုလွတ်တော်မူတကယ်သို့ထွန်းတင်းတူပြုကြလောတဲ့တယောက်၌တယောက်အပြစ်တင်စရာအခွင့်ရှိရင်အချင်းချင်းသီးခံ၍အပြစ်ကိုလွတ်ကြလောခရစ်တော်သည်သင်တို့အပြစ်ကိုလွတ်တော်မူတကယ်သို့ထွန်းတင်းတူပြုကြလောဒါကြောင့်ကျွန်တော်တယောက်နဲ့တယောက်ကျွန်တော်မပြည့်စုံပါဘူးတယောက်နဲ့တယောက်အားနည်းချက်ဒီအငြင်းတန်းရှိတာပဲတခါကျရင်ကျွန်တော်တို့ပါဇက်ကကိုပြောမိဒီပြောမိလည်းရှိတာပဲကိုမားတာပဲကိုမားတော့လေကိုမားတဲ့အတိုင်းကိုနော်ကိုငြိမ်ဝှို့ဆိုတာနေရတာပဲနော်မားတဲ့အခါလည်းရှိတာပဲဒါကြောင့်ဒီကနေ့တယောက်တော့မချီနှောင်ထားမိဖို့ခွင်းလွတ်ဖို့အရေးကြီးတယ်နော်ရှမသဲအခန်းကြီး15:35မှာဘာထပြောလဲဆိုလို့ရှိရင်ရှမသဲအခန်းကြီး15:35မှာသင်တို့ဒီလဲညီကိုအချင်းချင်းတို့ကိုစိတ်နှလုံးပါလဲအပြစ်မလွတ်ရင်ကောင်းကင်ဘုံ၌ရှိတော်မူသောငါဤအဖသည်ထိုနှစ်တူသင်တို့ကိုစီရင်တော်မူလက်တန်းတဲ့နော်ဒါကြောင့်ဒီကနေ့ရှမသဲအခန်းကြီး18:35မှာပြောတယ်သင်တို့ဒီညီကိုအချင်းချင်းတို့ကိုစိတ်နှလုံးပါလဲအပြစ်မလွတ်ရင်တဲ့ကောင်းကင်ဘုံ၌ရှိတော်မူသောငါဤအဖသည်ထိုနှစ်တူသင်တို့ကိုစီရင်တော်မူလက်တန်းဟုမိန့်တော်မူ၏ဒါကြောင့်ဒီကနေ့ကျွန်တော်မြေကြီးပေါ်မှာခြိနှောင်သည်မလေကောင်းကင်ဘုံမှာခြိနှောင်ပါပဲကျွန်တော်ဒီကနေ့အနာယောဂါတွေဖြစ်နေတဲ့အရာတချို့တွေပြန်စဉ်းစားကြည့်တဲ့အခါမှာသူတစ်ပါးကိုခြိနှောင်ထားတာအရာရှိကျွန်တော်ဆူတောင်းဒါကြောင့်ကျန်းစာပြောထားပြီးသားကျွန်တော်အနာယောဂါဖြစ်တဲ့ကျွန်တော်အိမ်တော်မှာမပြေလည်တာဖြစ်တာရှိလို့ရှိရင်ပြန်စဉ်းစားကြည့်ကျွန်တော်ကိုကျွန်တော်ပြန်စဉ်းစားရမယ်။အော်ငါဘု து ့ကိုများခြိနှောင်ထားလဲဆူတောင်းတယ်ဒီကနေ့တရားမနာဆူတောင်းတော့လဲဘုရားသခင်နာမညောင်းမှုတဲ့ဒါကြောင့်ကျွန်တော်ခြိနှောင်ထားတဲ့အရာရှိလို့ရှိရင်ဘုရားသခင်ကမြေကြီးပေါ်မှာသင်တို့ခြိနှောင်ရင်ငါကောင်းငင်ပေါ်မှာခြိနှောင်မယ်မြေကြီးပေါ်မှာဖြေလို့ရင်ငါကောင်းကင်ပေါ်မှာဖြေလို့မယ်။ဒါကြောင့်ဘုရားသခင်ကသူတို့ညီကိုအချင်းချင်းကိုစိတ်နှလုံးနော်စိတ်နှလုံးပါလေအပြစ်မလွတ်နဲ့ကောင်းကင်ပေါ်နဲ့ရှိတော်မူသောငါ၏အဘသည်ထိုနည်းတူသင်တို့ကိုစီရင်တော်မူလန်တန့်ဟုမိန့်တော်မူ၏။ဒါကြောင့်တမန်ကျမ်းစာကကျွန်တော်တို့ကိုဒီလိုသွန်သင်တာရှိတယ်။နော်ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာနော်တမန်ကျမ်းစာကကျွန်တော်တို့ကိုသွန်သင်တယ်လို့ပဲနော်ကျွန်တော်မာကုကျွန်တော်တို့လုကာကျွန်တော်တို့ရှင်လုကာအခန်းကြီး9နဲ့
လူကအခန်းကြီး18ရှင်လူကအခန်းကြီး18ကျွန်တော်တို့ကိုးကနေစကြည့်ပြီးတော့14အထိကျွန်တော်ကြည့်တဲ့အခါမှာလူနှစ်ယောက်ဆုတောင်းတာကိုကျွန်တော်တွေ့ရတယ်နော်အခွန်ကန်ဖာရီရှဲနဲ့တဲ့အခွန်ကန်နဲ့ဖာရီရှဲတို့နော်သူတို့နှစ်ယောက်ဆုတောင်းတဲ့အခါမှာကျွန်တော်ဒီမှာတွေ့ရတယ်နော်ကျွန်တော်တို့ဘာမှကြည့်ရမလဲဆိုလို့ရှိရင်နော်ရှင်လူကအခန်းကြီး18အငယ်30ကနေစကြည့်လို့ရှိရင်ဥပမာနဲ့ပေးထားတယ်လူနှစ်ယောက်တို့ဒီဆုတောင်းပတနာပြုခြင်းကဘိမှန်တော်သို့တက်ကြ၏တယောက်သောသူကဖာရီရှဲဖြစ်တယောက်သောသူကအခွန်ကံဖြစ်ကဲအခုဖာရီရှဲဆုတောင်းတာကိုကျွန်တော်နားထောင်ကြည့်ရအောင်ဖာရီရှဲသည်တယောက်ဒီရလျက်အိုးဘုရားသခင်သူတပါးတို့သည်အနိုင်ထက်လူယူခြင်းမတရားသဖြင့်ကြင့်ခြင်းသူမယားကိုပြစ်မှားခြင်းအပြစ်ရှိတဲ့ကဲ့သို့အကျွန်ုပ်မရှိသည်ဒါမကဤအခုခံခဲ့သူကိုမဟုတ်သောကြောင့်ကျေးဇူးတော်ကြီးလာပါ၏အကျွန်ုပ်သည်ခုနှစ်ရက်တွင်နှစ်ရက်အစာရှောင်ပါ၏ဥစ္စာရှိသည်များကိုဆယ်ဖို့တဖို့လူပါ၏ဆုတောင်းပတနာပြု၏တဲ့နော်ဒါအခွန်ကန်ဟောစာဖာရီရှဲရဲ့ဆုတောင်းတာအခွန်ကန်ဘယ်လိုဆုတောင်းတယ်လဲဆိုလို့ရေးကြည့်အောင်73မှာကျွန်တော်ကြည့်တဲ့အခါမှာအခွန်ကန်မူကားအဝေးကရက်၍ကောင်းငင်တို့မမျောမကြည့်ဝွန်ပဲယင်ပတ်ကိုခတ်လျက်အိုးဘုရားသခင်အပြစ်များလာသောအကျွန်ုပ်ကိုတနာခြင်းကရုဏာစိတ်ရှိတော်မူပါဟုဆုတောင်းလေ၏တဲ့နော်ဆုတောင်းလေဤ။နောက်ကျမ်းစာကဘာပြောလဲ။ဘုရားခင်ငါဆိုဒီကထိုးသူသည်အပြစ်ဖြေ၍မိမိအိမ်သို့ပြန်သွားရ၏။ဖာရီရှဲမူကားအပြစ်မပြေအကြောင်းမူကားကိုယ့်ကိုချီးမြှောက်တော်သူမြည်သည်ကနှိတ်ချခြင်းသို့ယောက်ကြလက်တန်း။ကိုယ့်ကိုနှိတ်ချတော်သူမြည်သည်ကချီးမြှောက်ခြင်းသို့ယောက်ကြလက်တန်းတဲ့။ဒါကြောင့်ဒီနေ့ကျွန်တော်သူတပားကိုအပြစ်ချီနှောင်တဲ့အခါမှာကျွန်တော်တို့အသက်တာမှာမြင်တွေ့ရတဲ့အရာတွေနော်။ဒါကြောင့်ဒီနေ့ကျွန်တော်တို့အမြဲတမ်းသတိရဆင်ခြင်ဖို့အရေးကြီးတယ်နော်ကျွန်တော်ခွင့်လွတ်ခြင်းဆိုတဲ့အရာအင်တန်မှအရေးကြီးတယ်ဒါနောက်တစ်ခါကျွန်တော်တို့ကြည့်ရအောင်မာကုအခန်းကြီး4နော်24မှာကျွန်တော်ကြည့်တဲ့အခါမှာမာကုအခန်းကြီး4 24ကြည့်တဲ့အခါမှာဘာတွေ့ရသလဲဆိုလို့ရှိရင်အောက်ဘက်မှာကျွန်တော်ကြည့်တဲ့အခါမှာထိုမတပါသင်တို့ဒီအဘယ်သို့နာကြားရသည်ကိုသတိပြုကြလောတဲ့နာကြားသည်ကိုအဘယ်သို့သတိပြုကြလောနော်အကျဉ်အချင်းတင်းပမာဏနဲ့တင်တို့သည်သူတပါအားပေး၏ထိုပမာဏအတိုင်းကိုခံရမယ်တဲ့သူတပါကိုကျွန်တော်တို့အဲ့ဒီအတင်းပမာဏတိုင်းအဲ့ဒီရှိသမျှအတိုင်းဥပမာနော်ဆယ်ဘိတ်သားလောက်သူတပါကိုအချင်းပန်တိုင်းသူတပါအားပေးလို့ရှင်အဲ့ဒီပမာဏအတိုင်းကျွန်တော်တို့ခံသူတပါကိုအဲ့ဒီပမာဏအတိုင်းချိန်ဆရင်လေအဲ့ဒီချိန်ဆခြင်းပမာဏအတိုင်းကျွန်တော်တို့စီပြန်လာလိမ့်မယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ချိန်ဆခြင်းကိုမပြုကြနဲ့မြတ်တာပို့ပို့ချင်းကိုပဲပြုကြပါနော်ဒါကြောင့်တမန်ကျမ်းစာကကျွန်တော်တို့လုတ်တဲ့အတိုင်းကျွန်တော်တို့ပေးတဲ့အတိုင်းကျွန်တော်တို့ခံရတာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့အမြဲတမ်းပဲကျွန်တော်အမြဲတမ်းပဲဆင်ခြင်ဖို့ရန်အတွက်ဖြစ်တယ်နော်နောက်တစ်ခါဒါကြောင့်မလို့ကျမ်းစာကကျွန်တော်တို့ဘာကိုသွန်သင်တယ်လဲဆိုလို့ရှိရင်တုတ်တန်ကျမ်း24 16 18နဲ့ကျွန်တော်ညီကုန်းချုပ်ချင်တယ်နော်တုတ်တန်ကျမ်း24 16 18ကဘာပြောလဲတင်းရန်သူလဲတော့ခါတဲ့ဟာဟာတင်းရံသူလဲသောအခါဝမ်းမမြောက်နဲ့ခြေတိုက်သောအခါရှင်လန်းသောစိတ်မရှိနဲ့တဲ့เนาะဒါကြောင့်ဒီနေ့ကျွန်တော်တို့ရံသူတွေလဲတဲ့အခါမှာတဲ့ဝမ်းမမြောက်နဲ့ခြေတိုက်မိသောအခါရှင်လန်းသောစိတ်မရှိနဲ့ဆက်ရှိမှာဗာပြန်ပြောလဲရှိလင်ထာဝရဘုရားတိမြင်တော်မူတော်မူသဖြင့်မနစ်သက်ပဲသူမအမျက်တော်ကိုလွဲတော်မူမည်တဲ့ဒါကြောင့်ဒီကနေ့ကျွန်တော်တို့ချစ်တော်ညီကိုမောင်တို့ဒီခွင့်လွန်ခြင်းနဲ့ပတ်သက်တဲ့ပြောစရာတွေအများကြီးရှိတယ်เนาะဘုရားသခင်ကကောင်းကင်ဘုံမှာရှိပြီးမြေကြီးပေါ်မှာဆင်းပြီးတော့နော်နွားစခွက်တန်းမှာမွေးဖွားပြီးတော့ကျွန်တော်တို့ရဲ့အပြစ်တွေကိုနော်လက်ဝါးကတိုင်မှာခံပြီးကျွန်တော်တို့နားမယ်ခံရမယ်ထာဝရသွားမယ်နေရာကိုကျွန်တော်မရောက်သွားမှဆိုလို့ဘုရားသခင်ကသားတော်ယေရှုကိုကျွန်တော်တို့ကိုဆင်လွတ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကိုကျွန်တော်တို့တထေဖန်ကိုကြည့်တဲ့အခါမှာသူများသူခဲနဲ့ပေါက်တဲ့အခါမှာသူဘာပြောလဲ။နော်ဘုရားသခင်ကသူဆောင်းတဲ့ကိုရောသူတို့မသိလို့ပြုမိရတဲ့ခွင့်လွတ်တော်မူပါ။နော်ဒီကနေ့ကျွန်တော်တို့လည်းအသက်တာမှာသူတပားကိုကျွန်တော်တို့ကိုပြစ်မှားတဲ့အခါမှာကျွန်တော်တို့ခွင့်လွတ်နိုင်ဖို့အရေးကြီးတယ်နော်ညတော့ဒီကနေ့ကျွန်တော်ခွင့်လွတ်ခြင်းဆိုတာကနော်ကျွန်တော်ကြားမှချင်းသလားကြားမှချင်းတယ်ဆိုလို့ရှိရင်လည်းကျွန်တော်သူတပားအပေါ်မှာချီနှောင်ခြင်းမရှိမိဘူးနော်ကျွန်တော်ယောဂဖြစ်ရတဲ့အကြောင်းမပြေလည်ရဖြစ်တဲ့အကြောင်းကမနာလိုခြင်းနော်ခွင့်မလွတ်နိုင်ခြင်းချီနှောင်ခြင်းကြောင့်ကျွန်တော်တို့ဖြစ်နေတဲ့အရာတွေလည်းဖြစ်တယ်ညတော့ဒီကနေ့ကျွန်တော်တို့အသက်တာမှာကျွန်တော်တို့ခွင့်လွတ်ခြင်းရှိဖို့အရေးကြီးတယ်ဆိုတာကိုကျွန်တော်ဒီကနေ့နှုတ်ကပတော်အပြင်ပြည့်တွေ့ရပါတယ်သင်တို့ဒီမြေကြီးပေါ်မှာချီနှောင်သမျှကိုကောင်းကင်ဘုံမှာချီနှောင်မယ်
မြေကြီးပေါ်မှာခွင့်လွှတ်သမျှကောင်းကင်ပေါ်မှာခွင့်လွှတ်နိုင်မယ်။ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာလွတ်ချင်းเนาะတွေးကြောတဲ့အရာတွေအများကြီးပါပဲကျွန်တော်တို့လောကမှာဒီခွင့်လွှတ်ခြင်းနဲ့ပြောတဲ့အခါမှာတချို့တလေလဲငါဘယ်လိုခွင့်လွှတ်နိုင်မလဲ။ကျမ်းစာကပြောတယ်ခွင့်လွှတ်ရမယ်เนาะခွင့်လွှတ်ရမယ်ဆိုတဲ့အတိုင်းခွင့်လွှတ်လိုက်လို့ရှိရင်ကျွန်တော်လွတ်ချင်းခွင့်ကျွန်တော်တို့ရမယ်။ဝါမြောက်ခြင်းလည်းကျွန်တော်တို့ရမယ်။ကျွန်တော်တို့အသက်တာမှာလည်းကျမ်းမှန်ခြင်းရမယ်เนาะမကျမ်းမမှန်ခြင်းအကြောင်းရင်းတချို့တွေကလည်းကျွန်တော်တို့ခွင့်မလွတ်နိုင်တဲ့အရာတွေအကြောင်းဖြစ်တယ်။ဒီလိုပြောတဲ့အခါမှာငါတိတ်ခံရတာနေရခံရတာမှမဟုတ်တာ။အေးချစ်တော်ညီကောင်မခင်ဗျာအသက်တာမှာဆက်ပြီးတော့ခံစီခြင်းတော့ချီနှောင်တာပေါ့เนาะလွတ်စေခြင်းနဲ့ဆိုလို့ရှိရင်လွတ်လိုက်လွယ်လွယ်လေးပဲရွေးချယ်ရမှာကျွန်တော်တောင်းဝင်ပဲ။ဒါကြောင့်ဘုရားသခင်ကဘာပြောလဲတရားဟောကြား28မှာကောင်းကြီးမင်္ဂလာနဲ့အမင်္ဂလာသင်တို့ရှိမှငါချထားတယ်တဲ့။เนาะကောင်းကြီးမင်္ဂလာနဲ့အမင်္ဂလာနော်တရားဟောကြံ28ကိုပြန်ဖတ်ကြည့်ပါနော်ကျွန်တော်အဲ့ဒီမှာအမင်္ဂလာရဲ့အကြောင်းဆက်ဖတ်တဲ့အခါမှာ29 30 ठी အကုန်လုံးတွေ့ရတာနော်အမင်္ဂလာအိမ်သားမှကြောက်စရာကောင်းတယ်အနာယောဂါမျိုးမျိုးတွေနဲ့ကျွန်တော်တွေ့ကြရတယ်ဒါကြောင့်ဒီကနေ့ကျွန်တော်အသက်တာမှာချီတောင်ချင်းတက်ကကျွန်တော်လွတ်ဖို့ဒီကနေ့ခွင့်လွတ်တယောက်နဲ့တယောက်ညီကိုချင်းချင်းကိုစိတ်နှလုံးပါလဲခွင့်လွတ်ကြရအောင်လို့ယေရှုနာမ၌အရင်ငယ်တိုက်တွန်းပါတယ်အရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေခဏလေးဆုတောင်းရအောင်နော်ကိုယ်တော်ဖပါးယနေ့သားသမီးတို့ချီတောင်ချင်းနဲ့မှခံရတဲ့သားသမီးတွေလွတ်နိုင်ဖို့ရန်အတွက်တန်ရှင်သောဝိညာဉ်တော်ဖပါးသူတို့စိတ်နှလုံးကိုယနေ့နှုတ်ကပတ်တော်အားဖြင့်ကိုတော်ဖြစ်လို့လေလွတ်ချင်းခွင့်ရရှိပါမည်အကြောင်းယေရှုနာမ၌တောင်းတယ်။ကြမ်းမှန်ချင်းလိုနေတဲ့သားသမီးတွေလည်းကိုတော်အဘလို့ခေါ်တဲ့အခါမှာကိုတော်နားထောင်တော်မူလေကရုဏာရှိသည့်အတိုင်းလက်တော်ကိုဆန့်လေတိုးထီလေကြမ်းမှန်ချင်းခွင့်ပေးပါ။စိတ်မသာညှိတွားနေတဲ့သားသမီးတွေအလုံးကိုင်းတဲ့အမျိုးမျိုးပြဿနာတွေ့ကြုံသားသမီးတွေပေါ်မှာလက်တော်ဆန့်လေကြမ်းမှန်ချင်းပေးပါ။အခုအချိန်မှာတချို့တလေကိုရောဖပြခြေတော့နာလို့လမ်းမလျှောက်နိုင်ပြီခြေပွားနာနေတဲ့သားမီးတယောက်စီတန်းပေါ်မှာလဲအဲ့ဒီခြေပွားကိုယခုပင်တို့ထိလဲကြမ်းမာစေပါမိအကြောင်းယေရှုနာမ၌ဆုတောင်းတယ်သင်ယုံကြည်ရင်ယုံကြည်တဲ့အတိုင်းသင်ခံရလိမ့်မယ်ဒါအောင်ကိုရောဖယနေ့ခွင့်လွှတ်ခြင်းဆိုတဲ့အရာကိုရောသားသမီးတို့ကိုငရဲမှလွတ်မြောက်ဖို့တရားကိုရောသားမီးတို့လက်ဝါးကတဲ့မှာခံခဲ့သောဒဏ်ချက်တော်ကိုရောလွတ်တော်မူသောအပြစ်အလုံးစုံအတွက်သားမီးတို့သည်ထာဝရအသက်ကိုလည်းရတဲ့အတွက်ကိုရောကိုအထူးပဲကျေးဇူးတင်တယ်ဒါတွေကိုမသိသေးတဲ့သားသမီးတွေမကြောက်ဘူးတဲ့သားသမီးတွေကိုတော့ဖပြဤနှုတ်ကပတ်တော်အားဖြင့်တို့သက်တာမှာနှုတ်ကပတ်ကိုနေ့တိုင်းဖပြီးတော့ဆင်ခြင်အောင်မိပြီးအသက်ရှင်နိုင်ဖို့ဆက်လက်၍ကောင်းချီးပေးတော်မူပါကိုတော့ဖပြတိုင်းနိုင်ငံအသီးသီးကဘာအရာသီးသီးမြို့ရွာအသီးသီးမှာဖြစ်နေတဲ့ပြဿနာယုံရင်ခံမှုအမျိုးမျိုးတွေ့ကြုံရပါတယ်ကိုတော့အဲ့ဒီနေရာဒီမှာလဲကိုတော့လူတွေကတို့ဖြစ်ချင်တဲ့အရာကိုပဲတို့ဖြစ်ချင်တာတယောက်နဲ့တယောက်ခွင့်မလွတ်နိုင်ခြင်းသီးမခံနိုင်ခြင်းကြောင့်ဖြစ်နေတဲ့အရာခွင့်လွတ်နိုင်တဲ့စိတ်ရှိဖို့တို့ကိုလည်းမဆလဲကောင်းချီးပေးပါယနေ့ကိုရောဖာနှုတ်ကပတ်တော်ကိုဆီလွတ်တဲ့အခါမှာအချင်းကြီးမပြန်လာဘူးဆိုတဲ့အတိုင်းနှုတ်ကပတ်တော်ကိုဆီလွတ်တဲ့အခါမှာကိုရောဖာပြားအရောက်တိုင်းပေါ်မှာကောင်းချီးပေးပါမိအကြောင်းအသက်ရှင်သောယေရှုဖျားနာမကိုအမည်ပြုဆုတောင်းတဲ့အနံပါတဲ့ဖာအာမင်ရောက်စီတိုင်းဖျားရှင်ကောင်းချီးပေးပါစေအာမင်เกมไทตันเบเมตุยวยเชเปียซอมเบเมตุละคันอยายาตุเยเมตาเนนาเลเปเดมะกงไนเดทะคินเมตาเนยวยเวพยองมาจินนวยตุเปเดอยายาตุเยชิตวยเนเตมะเปเดเธอชายสมมิตาเนทาราจินเนจินนี่เกเรสินดาทวีปวยสวยขอเดกิมญามอกโตเดโกโรดาบอชีดอพยาบาโกโรดาโคชีดอพยาบาวงคังกาเนยะสินไดมาเมราจุยโจโนGoroda kaunya songo phyaba Goroda naisa mere phyaba Wonkanga ne yesin time ma mera Twicholo senchi mwane me တကယ်မထိုက်တံပေမဲ့သူရွေးချယ်မပြေဆုံးပေမဲ့သူလက်ခံအရာရာသူရဲ့မြတ်တာနဲ့နားလေပေးတယ်အကုန်နိုင်တဲ့သခင်မြတ်တာနဲ့ရွေးဝယ်ဖြောင်းမှချင်းတွေသူပေး
တယ်အရာရာသူရဲ့ချစ်တွေနဲ့တဲမပေးတယ်နှဆိုင်ဆုံးညတာနဲ့ထာရချင်းနဲ့ချင်းနေခဲ့တယ်စင်သာထွေးပွေးဆွဲခေါ်တယ်ခင်မြတ်မောက်တော်တဲ့နေဆိုင်ဆုံးမြစ်တာနဲ့ထာဝရချင်းနဲ့ချင်းနေခဲ့တဲ့စင်သာထွေးပွေးဆွဲခေါ်တယ်တခင်မြတ်မောက်တော်တဲ့နေဆိုင်ဆုံးမြစ်တာနဲ့ထာဝရချင်းနဲ့ချင်းနေခဲ့တဲ့စင်သာထွေးပွေးဆွဲခေါ်တယ်Kim ya mau to te goro da bong chi do phaya ba goro da go chi do phaya ba won khan ga ne ya sin dai ma mye ra chwe cho lo goro da ka mya song do phaya ba goro da nai sa me re phaya ba won khan ga ne ya sin dai ma mye ra追着路孤独的风起的陪呀吧孤独的孤寂的陪呀吧我看看你也是那一马面的追着路孤独的高也送的陪呀吧孤独的那一撒美的陪呀吧我看看你也是那一马面追着路，心寂寞的美。I want to praise, I want to praise, I want to praise your name. Oh, God.Tight be me tu yue che pie song be me tu lakha ya ya tu ye mitta ne na le pe de gung nai de takin mitta ne yue we phyaung ma chin nue tu pe de ya ya tu ye chit twe ne de ma pe deNa shai song mi ta ne Ta ra chin ne Chin ne ke re Sin na twi pui sui ko re Kim ya mao to te Goro da bong chi do paya ba Goro da ko chi do paya ba Wokan ga ne ya sin dai ma mye na Chui cho lo Goroda kao mya song do phaya ba Goroda nai sa me re phaya ba Wokan ga ne ya sin tai ma mye ra Chui cho lo Sin chi mwa ni me တကယ်မထိုက်တံပေမဲ့သူရွေးချယ်မပြေဆုံးပေမဲ့သူလက်ခံအရာရာသူရဲ့မြတ်တာနဲ့နားလေပေးတယ်အကုန်နိုင်တဲ့တခင်မြတ်တာနဲ့ရွေးဝယ်ဖြောင်းမချင်းတွေသူပေးတယ်အရာရာသူရဲ့ချစ်တွေနဲ့တဲမပေးတယ်Na shai song yita ne Tara chin ne chin ne ke re Sin na twi pui sui ko re Kim ya mao to te Na shai song yita ne
chara chine chine kere sina twe pwe swe kore the kim ye mau to te na shai so mita ne chara chine chine kere sina twe pwe swe kore the kim ye mau to te Goroda bonchido payaba, Goroda gochido payaba, Wonkanga nea senai mamiera, chuicholo. Goroda kaumia sondo payaba, Goroda naisa mere payaba, Wonkanga nea senai mamiera, chuicholo. Goroda bonchido payaba, Goroda gochido payaba, Wokanga nea senai mamiera, chuicholo. Goroda kaunye sono payaba, Goroda naisa mere payaba, Wokanga nea senai mamiera, chuicholo. Senchi mwane me oh. I want to praise, I want to praise, I want to praise your name. Oh God.